ကျွန်တော်ဒီနေ့မှာနှုတ်ခွတော်တစ်ခုကိုကျွန်တော်တို့အားလုံးတူတူကစင်ချင်ရင်းနဲ့အတ္တဓာတ်တည်တည်ကိုကျွန်တော်တို့တွေစက္ကန့်အနိုင်ရင်းနဲ့ပြင်ဆင်ဖို့ရန်အတွက်ကျွန်တော်တို့ဖြစ်ပါတယ်။ရှင်ပေသူဩဝါဒစာပထမစာဆောင်အခန်းကြီး၄အပိုင်ငယ်ခုနှစ်၄ကိုကျွန်တော်ဖတ်ချင်ပါတယ်။ရှင်ပေသူဩဝါဒစာဆောင်အခန်းကြီး၄အပိုင်ငယ်ခုနှစ်၄ကိုကျွန်တော်တို့ကျေးဇူးပြုပြီးတော့ကျွန်တော်တို့ဖတ်ချင်ပါတယ်လို့နော်။ Okay.ခတ်သိန်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်တမာတတိရှိကြလောဆုတောင်းခြင်းအလို့ငါစောင့်နေကြလောအာမင်ပေတရုကြီးအဖြစ်နှုတ်ကပတော်ကဘာပြောလဲဆိုတော့ခတ်သိန်းသောအမှုရာတို့ကအဆုံးကိုရောက်တော့မယ်ဒီ2022ရပြောမယ်ဆိုရင်လဲကျွန်တော်တို့6လပိုင်းဆိုတော့2ရပြောရင်လဲကျွန်တော်တို့အဆုံးကာလကိုရောက်တော့မယ်ပြီးတဲ့အခါမှာနောက်ဆုံးသောနေ့ရက်ကာလအရပြောမယ်ဆိုရင်လေခတ်သိမ်းသောအရာကအဆုံးကိုရောက်တော့အချိန်နဲ့ကြည်ရတဲ့အရာတွေမြင်ရတဲ့ယောဂါတွေစီးပွားရေးတွေအချိန်မျိုးစုံကိုကြည့်တဲ့အခါမှာအရာအလုံးကအဆုံးကိုရောက်တော့မယ့်အခြေအနေဖြစ်တယ်။ရုပ်ရှင်ဇလံအရာပြောမယ်ဆိုရင်တော့ဇက်သိမ်းပိုင်းကိုမကြခင်ရောက်တော့မှာမင်းသားကိုဖမ်းတာလားမင်းသမီးကိုဖမ်းတာလားတယောက်ယောက်ကိုပဲဖမ်းတာလားပေါ့အရင်ကြည့်ကောင်းတဲ့အချိန်ရောက်နေဒီချိန်ကဝိညာဉ်ရေးရနဲ့ပြောရင်လည်းအရန်ကြည့်ကောင်းတဲ့ချိန်ရောက်နေ။ hallelujah ဒီချိန်ကဝိညာဉ်ရေးရနဲ့ပြောရင်အရန်ကြည့်ကောင်းတဲ့ချိန်ရောက်နေ။အဲ့တော့ဒီကာလမှာတဲ့နှုတ်ကပတ်တော်ကဘာပြောလဲဆိုတော့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာပြင်ဆင်ရမယ့်အရာနှစ်ခုရှိတယ်။ခတ်သိမ်းသောအရာကအဆုံးကိုရောက်တော့မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတ္တဓာတ်ထဲမှာပြင်ဆင်ရမှာနှစ်ခုကနံပါတ်1ကတော့တမာတတိရှိခြင်းဖြစ်တယ်။ Amen နံပါတ်1ကတော့တမာတတိရှိခြင်းဖြစ်တယ်။နံပါတ်2ကတော့တဲ့ဘာလုပ်ပြီးတော့စောင့်နေရမလဲဆိုတော့ဆုတောင်းပြီးတော့စောင့်နေရမယ်။ hallelujah ဒီချိန်မှာကျွန်တော်တို့လှုပ်ချင်တာလှုပ်ပြီးတော့หนีလို့မပြောဘူး။ဘာလို့ပြောရလဲဆိုတော့ဆုတောင်းပြီးတော့အတ္တကိုပြင်ဆင်ပြီးစောင့်နေရတော့မယ်။ hallelujah ဘယ်အချိန်ကတွေကဘယ်လိုပုံစံတွေကဘယ်လိုအရာတွေပေါ်လာမလဲကျွန်တော်တို့မသိနိုင်ဘူး။ဒါပေမဲ့ကျွန်တော်တို့ကိုနှုတ်ကပတ်တော်ကပြောထားတဲ့အရာကနှစ်ချက်ရှိတယ်။နံပါတ်1ကတမာတတိရှိမယ်။နံပါတ်1ကတော့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဆုတောင်းပြီးတော့စောင့်နေမယ်။အဲ့ဒီလိုမျိုးစကားမျိုးပဲကျမ်းစာထဲမှာပြောထားတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကကပ္ပောကျမ်းခန်းကြီး6အပိုင်ငယ်73မှာလည်းပြောထားတဲ့အကြောင်းအရာလေးရှိတယ်။ယေရှုပြီကျွန်တော်အဲ့ဒါလေးကိုဖတ်ချင်ပါတယ်လို့ကပ္ပောကျမ်းခန်းကြီး6အပိုင်ငယ်73ဟုတ်ပြီကျွန်တော်ဖတ်ရအောင်နော်ထိုအခါဖျားသခင်သည်နောအေအားမိန့်တော်မူသည်ကတတ္တဝါအပေါင်းတို့၏အဆုံးသည်ငါမျက်မှောက်တွင်ပေါ်လာပြီးသူတို့ကြောင့်မြေကြီးသည်အရမအမှုနှင့်ပြည့်စုံလေ၏အကယ်စင်စစ်မြေကြီးနှင့်တကွသူတို့ကိုငါဖျက်ဆီးမည်နောဤကိုလည်းဖျားသခင်ကပြောတယ်တတ္တဝါအပေါင်းရဲ့အဆုံးကတဲ့ငါမျက်မှောက်မှာပေါ်လာပြီအခုနပေတရုမှလည်းပြောထားတဲ့အကြောင်းအရာကအဆုံးကရောက်တော့မယ်ကဘာဦးကျန်းထဲမှာလည်းအဆုံးပေါ်အဲ့ဒီကာလမှာဖယားသခင်ကရွေးချယ်တဲ့လူမျိုးတွေရှိဖယားသခင်ကအဲ့လိုမျိုးကာလတိုင်းမှာ तू အလုံးလုံးဖို့ရန်အတွက်ရွေးချယ်တဲ့လူတွေရှိတယ် hallelujah hallelujah အဲ့တော့ဖယားသခင်ကအဲ့ဒီအဆုံးကိုလည်းပေါ်လာသလိုအဲ့ဒီအဆုံးမှာဥဆောင်မဲ့သူတွေပြန်လည်ပြီးတော့အစကိုပြန်ဥဆောင်မဲ့သူတွေကိုလည်းဖယားသခင်ကပေါ်ထွန်းစေ hallelujah အဲ့တော့သူများတွေအတွက်အဆုံးဖြစ်ပြီမယ်ကျွန်တော်တို့အစပေါ့အာမင်အာမင်အာမင်သူများတွေကတော့အဆုံးဖြစ်နေပြီဒီအချိန်မှာသူများတွေဘာလို့လို့လောက်ကမှမသိတော့ဘာချို့ကဘာလို့မှလှုပ်ရှားမရှိတော့ဒါပေမဲ့ကျွန်တော်တို့ကတော့ကျေးဇူးတော်ကြောင့်အလုံးများတယ်ခွင့်ပြားပေးတယ်အာမင်တင်းလာကနေပြီးတော့တင်းငွေတွေတိတ်မလောက်တယ်လို့ဖြစ်နေတာတရားလောက်ထတ်တွင်းရင်လည်းကောင်းမလားလို့စဉ်းစားနေတာတချို့ကတော့ဘာလို့မှလှုပ်ရှားမရှိဘူးလာလာမေးတယ်ဆရာတို့ဘာလို့လဲဆရာတို့အားနေတယ်ကျွန်တော်တို့ကတော့ပြောတယ်မအားဘူးလို့ကျေးဇူးတော်ကြောင့်ဘုရားသခင်က2022မှာကျွန်တော်ကိုလည်းဘုရားခင်ကခီးတာတော်ခိုင်းတယ်ခီးတာတော်ခိုင်းတော့လတိုင်းကျွန်တော်ဆိုရင်ကျွန်တော်အတင်းတော့မှတရားမဟုတ်တာ၄ဘက်ရှိအတင်းသားတွေလည်းစိတ်ဆိုးလာနော်ဟာလားဘယ်သွားလဲပေါ့နော်ဘာပဲပြောသလိုလေဘုရားခင်ကအမှုတော်မှာတုံးနေတယ်ဆိုလည်းတိတ်မပြောရဲဘူးယေရှုတော်ကြောင့်ကျွန်တော်တို့အဖတ်တော်မှာလည်းအတင်းတော်ဖြစ်တဲ့အခါမှာဖတ်တော်အတင်းတော်ကိုကျွန်တော်ဆက်ဆအူဆုံးပဲကျွန်တော်တလန်းတလားလောက်ပဲကျွန်တော်တရားဟောရတယ်နောက်ပိုင်းနေမှာမဟောတော့ယေရှုတော်ကြောင့်ပဲဘုရားခင်ကအလုံးများရတဲ့ခွင့်ပေးတယ်အာမင်ဒီအချိန်မှာဒီဂျန်တဲ့အရာနဲ့အလုံးမများခဲနဲ့ဝိညာဉ်ရနဲ့ပတ်သက်ပြီးအလုံးများနေတာယေရှုတော်ကြောင့်ဖြစ်တယ်။ဟာလေလုယာဒီအချိန်မှာအရန်ပင်ပန်းတယ်လို့မခံစားနဲ့တချို့ဘာမှလှုပ်ရှားမရှိတချို့ဘာမှလှုပ်ရှားမရှိသင်နဲ့ကျွန်တော်ယေရှုတော်ကြောင့်အလုံးတွေရန်များနေရတာဖြစ်တယ်။ဟာလေလုယာဟုတ်ပြီအဲ့တော့ဒီအချိန်မှာကျွန်တော်အားလုံးတူတူကအကြောင်းအရာတစ်ခုကိုကျွန်တော်ဆင်ခြင်ခြင်းပါတယ်။
ကာလတွေပြောင်းသွားပြီမြေဘုရားသခင်သုံးတဲ့ပုံစံတွေမှာပြောင်းမှုဖြစ်ဘုရားသခင်ကအဲ့ဒီကာလတိုင်းမှာဘုရားသခင်ကသူသုံးတဲ့သူတွေကိုဘုရားသခင်ကအမြဲတမ်းပေါ်ထွန်းစေအဲ့တော့ဒီအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့မှာယောသတ်နဲ့ဒန်ယေလအကြောင်းလေးကိုကျွန်တော်အနည်းငယ်လေ့လာခြင်းငါးချက်လောက်ကျွန်တော်တို့အားလုံးတူတူကဆင်ခြင်ရင်းနဲ့ကျွန်တော်တို့လေ့လာဖို့ရတဲ့အတွက်ကျွန်တော်တို့ဖြစ်မယ်အဲ့တော့ဟုတ်ပြီအောင်ဖို့ကောင်းတယ်နှုတ်ဘတ်တော်ထဲမှာကြည့်တဲ့အခါမှာယောသတ်ကောဒန်ယေလကောနှစ်ယောက်လုံးကသူတို့အသက်ရှင်တဲ့ကာလပုံစံတော့မတူဘူးဒါပေမဲ့သူတို့အရာသူတို့ရဲ့အကြောင်းအရာထဲမှာကြည့်တဲ့အခါမှာတူညီတဲ့ပုံစံလေးတွေရှိတယ်ဒါပေမဲ့အဲ့ဒီထဲမှာနောက်ဆုံးကြည့်ရင်တော့နှစ်ယောက်လုံးကအမြင့်ဆုံးသောယာဒူးနဲ့ချီးမြောက်ခြင်းခံရတယ်။ဒါပေမဲ့သူတို့နှစ်ယောက်ရဲ့အမြင့်ဆုံးသောယာဒူးနဲ့ချီးမြောက်ခြင်းခံရတဲ့ထဲမှာနှစ်ယောက်လုံးရဲ့ဖက်ပန်းရတဲ့ပုံစံကအတူတူပဲဖြစ်တယ်။နံပါတ်၁ချက်ယောသက်ကလည်းကျွန်ဖြစ်အကိုတွေရောင်းစားခြင်းကိုခံရတယ်။ယောသက်ကလည်းကျွန်ဖြစ်တယ်။ဒန်ယေလကလည်းကျွန်ဖြစ်တယ်။အကြောင်းအရာလေးကိုကျွန်တော်ဖတ်ချင်ပါတယ်။ကပ္ပဝဉ္ဇံခန်းကြီး39မှာကျွန်တော်တို့အားလုံးတစ်ခါတော့ယောသတ်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်အားလုံးတူတူကဆင်ခြင်ပြီးတော့လေ့လာဖို့ရန်အတွက်ကျွန်တော်တို့ဖြစ်ပါတယ်။ကပ္ပဝဉ္ဇံခန်းကြီး32မှာ9မှာကျွန်တော်အပိုက်ငယ်လေးကိုကျွန်တော်ပြောပြခြင်းနဲ့ကပ္ပဝဉ္ဇံခန်းကြီး39အပိုက်ငယ်ဘလောက်ကိုဖတ်ချင်လဲဆိုတော့29နဲ့28လေးကိုဖတ်ချင်ပါတယ်။ကျွန်တော်ဖတ်ပြချင်ပါတယ်ကိုရိုင်းမငင်းစေပဲဣရှမေလလူတို့အားရောင်းလိုက်ကြစုသူသည်တို့ညီအကိုတို့မျိုးဖြစ်၏ဟုအကိုတို့အားဆိုတော့ညီအကိုတို့သည်ဝန်ခံကြ၏ထိုအခါမိရန်အမျိုးသားကုံတယ်တို့သည်ခရီးသွားကြစဉ်တွင်အကိုတို့သည်ယောသတ်ကိုတွင်းထဲကဆွဲတင်ပြီးလင်ငွေချက်20အဖိုးနှင့်ဣရှမေလလူတို့အားရောင်း၍ထိုသူတို့သည်ယောသတ်ကိုအဲဂရုပြည်သို့ဆောင်သွားကြ၏ယောသတ်ကသူရဲ့အိမ်မှာအဖေကသူများနဲ့မတူတဲ့ထူးခြားတဲ့ဝတ်လုံလေးပေးထားတယ်။ထူးခြားတဲ့မျက်နှာပါပေးခြင်းလည်းခံရတယ်။ဒါပေမဲ့ယောသတ်ကိုဘသူတွေကသဘောမချဘူးလဲဆိုတော့သူ့ရဲ့အကိုတွေကသဘောမချ။သူ့ရဲ့အကိုတွေမှားတာလှုပ်တာသူ့ရဲ့အကိုတွေလှုပ်တဲ့အရာအားလုံးကိုအဖေကအမြဲတမ်းပြန်ပြောပြ။ဒါပေမဲ့အဲ့ဒီအချိန်မှာယောသတ်ကဒီသူ့အကိုတွေသူ့ကိုမကြည်လာကိုသိပေမဲ့ဒီကိစ္စကဘာလှုပ်တာလဲဆိုတော့အဖေကခိုင်းလို့သွားတဲ့ခီးစဉ်ဖြစ်တယ်။မေဆွေကျွန်တော်ကတစ်ခါကြာရင်ကျွန်တော်ရဲ့အဖေတွေခိုင်းလို့လုတ်တဲ့အခါမှာကျွန်တော်ကစိုးတယ်လို့မခံစားပါနဲ့ကျွန်တော်ရဲ့အသက်တာထဲမှာရှေ့မှာမမြင်ရတဲ့ကောင်းကြီးနေပယ်ကိုခြေလှမ်းလှမ်းခိုင်းတာဖြစ်တယ်။ hallelujah hallelujah ဒီမှာယောသတ်ဒီကိစ္စသွားတဲ့အခါမှာသူ့အကိုတွေကသူ့ကိုမကျင်နဲ့လို့ရောင်းစားမဲ့ကိစ္စဖြစ်လာအဲ့ဒီရောင်းစားမဲ့ကိစ္စဖြစ်လာတဲ့အခါမှာယောသတ်လည်းဘယ်ကိုရောင်းစားခြင်းခံရလဲဆိုတော့အဲကုတုကိုရောင်းစားခြင်းခံရတယ်။နံပါတ်1ယောသတ်လည်းကျွန်ဖြစ်တယ်ဒန်ယေလမှာကြည့်တဲ့အခါမှာလည်းပဲဒန်ယေလလည်းဘာဖြစ်လဲဆိုတော့ကျွန်ဖြစ်သိမ်းဆည်းခြင်းခံရဟုတ်ပြီနှုတ်ကတော့အာလုံးတူကအဲဖတ်ချင်ပါတယ်လို့ယေရမိနာဂရီကျမ်းအခန်းကြီး28အပိုက်ငယ်14ယေရမိနာဂရီကျမ်းအခန်းကြီး28အပိုက်ငယ်14ကိုဖတ်ချင်ပါတယ်ဟုတ်ပြီကျွန်တော်တစ်ခါတော့ဖတ်ရအောင်ဣသရေလအမျိုး၏ဖျားသခင်ကောင်းကင်ဘိုးခြေအရှင်သာဝရဖျားမိန်တော်မူသည်ကဤလူမျိုးရှိသမျှတို့သည်ဘာဗုလုန်ရှင်ဘုရင်နေဘုခနေဇာ၏အစေကိုခံစေခြင်းကသူတို့လေပင်ပေါ်မှာတန်တဘိုးကိုငါတင်ပြီးထိုသူတို့သည်ထိုမင်း၏အစေကိုခံရကြမည်တောတိဆံများကိုလည်းသူ၌ငါအပ်ပေးမည်ဟုမိန်တော်မူ၏ဒန်ယေလတို့ဖွဲ့တဲ့အကုန်လုံးဘာဖြစ်ခံရမလဲဆိုတော့နေဘုခနေဇာလက်ထဲမှာတဲ့ဘာလို့ခံရမလဲဆိုတော့သိမ်းဆဲခံရမယ်အဲ့တော့သူတို့တွေအားလုံးကအဲ့ဒီနေရာမှာဘာနဲ့လာလဲဆိုတော့ဘယ်ရှင်ဘုရင်ရဲ့အမားကြောင့်လဲဆိုရင်ယောယကင်ရဲ့အမားကြောင့်ဖြစ်တယ်သူ့ရဲ့အဘเนาะကဘာလို့လဲဆိုတော့ဟစ်စကိမင်းကနန်းတော်မှာရှိတဲ့ဥစ္စာအားလုံးကိုနေဘုခနေဇာကိုကြွားတယ်ဘိမံတော်မှာရှိတဲ့ရွှေတစားတွေကိုအားလုံးကိုဘာလို့ပြလဲဆိုတော့အဲ့ဒီနေရာမှာဘာလို့ပြလဲဆိုတော့ तू ကလာချွားပြဒီနေရာမှာဘာဖြစ်လာလဲဆိုတော့အဲ့ဒီရဲ့တတ်မှတ်မှုကဣတေသလူမျိုးတွေကိုတိုက်ခိုက်ဖို့ရန်အတွက်ဖြစ်လာတယ်အားလုံးပြန်ကြည့်ရင်ဒန်ယေလလည်းကျွန်ဖြစ်သိမ်းဆည်းခြင်းခံရတဲ့အဖွဲထဲမှာပါတယ်ယောသတ်လည်းကျွန်ဖြစ်သိမ်းဆည်းခံရတယ်နှစ်ယောက်လုံးကတော့ကာလတော့မတူဘူးဒါပေမဲ့နှစ်ယောက်လုံးကတော့
ကျွန်းဆိုတဲ့လုတ်ပိုင်ခွင့်မရှိတဲ့အခြေအနေကိုရောက်သွားတယ်။မိတ်ဆွေကျွန်တော်တို့တစ်ခါတစ်ခါကြာရင်ကျွန်တော်အသက်တာထဲမှာရွေးချယ်စရာမရှိတဲ့အခြေအနေမျိုးတွေတစ်ခါကကြုံတတ်တယ်။ကျွန်တော်ဘဝက0ကနေစရမယ့်အခြေအနေမျိုးတွေကြုံတတ်တယ်။မိတ်ဆွေပြောပြစီကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဘလို့အခြေအနေမျိုးပဲဖြစ်ဖြစ်ဖခင်သခင်ကကျွန်တော်တို့ကိုပြစ်မထားဘဲနဲ့မဆပေးနေအောင်မှာဖြစ်တယ်။ hallelujah hallelujah ယောသလည်းကြုံဖြစ်ဖန်ခံရဒန်ယေလလည်းကြုံဖြစ်အသိခံရယောသကရောင်းစားခံရတယ်ဒန်ယေလကအသိခံရဘသူသိမ့်လဲဆိုတော့နေဘုခတ်နေစာသိမ့်တယ်ဘသူသိမ့်လဲနေဘုခတ်နေစာသိမ့်တယ်အဲ့တော့နံပါတ်1တူညီတဲ့အချက်လေးကိုကြည့်ကြပါလေနံပါတ်1အဲ့ဒီရာကဘာလဲဆိုတော့ကပ္ပဦးချန်းခန်းကြီး39အပိုက်ငယ်9ကနေ10ထိဖတ်ချင်ပါလေကပ္ပဦးချန်းခန်းကြီး39အပိုက်ငယ်9ကနေ10ထိဖတ်ချင်ပါလေဖပြကျင်လေထိုးနောက်မှသခင်ဤမယားသည်ယောသကိုတတ်သောစိတ်ရှိ၍ငါနှင့်အတူအိပ်ပါဟုဆို၏ယောသကလည်းကျွန်တော်သခင်သည်အိမ်တော်၌ရှိသမျှသောဥစ္စာတို့ကိုကျွန်တော်လက်ပုတ်အပ်ပါပြီကျွန်တော်၌အဘယ်ဥစ္စာရှိမှန်းကိုများမသိပါမမှတ်ပါဤအိမ်တွင်လည်းကျွန်တော်ထက်သာ၍ကြီးသောသူမရှိပါကိုမရဖြစ်သောကြောင့်သခင်မတပါအဘယ်အရာကိုမျှကျွန်တော်အားမမြစ်ကြပါသို့ဖြစ်လျင်အပြစ်ကြီးသောဤအမှုကိုကျွန်တော်ပြု၍ဖျားသခင်ကိုအဘယ်သို့ပြစ်မာနိုင်သနည်းဟုသခင်ဤမယားကိုညင်း၍ပြန်ဆို၏အသက်ရှင်တဲ့နှုတ်ကတော်ဖြစ်လို့ရောက်ဆိုင်ဖျားကောင်းကြီးပေးပါစေနှစ်ယောက်လုံးကတော့ကျွန်ဖြစ်သိမ်းဆဲခံရတယ်ဒါပေမဲ့သူတို့နှစ်ယောက်လုံးရဲ့အသက်တာထဲမှာဘာဆုံးဖြတ်ချက်ရှိလဲဆိုတော့ဘလို့အခြေအနေမျိုးပဲရောက်ရောက်သူတို့ရဲ့အသက်တာမှာဖျားမကြိုက်တာကိုရှောင်တာဖြစ်တယ်ဟာလေလုယာဟာလေလုယာမိတ်ဆွေကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာချီးမြောက်ခြင်းခံရဖို့ရန်အတွက်အကောင်းဆုံးသောနီးလန်းလမ်းတကားကတော့ကျွန်တော်တို့ရဲ့အသက်တာမှာဖျားမကြိုက်တဲ့အသက်တာကိုရှောင်ဖို့လိုတယ်ယောသကတည်တယ်သူ့ကိုသခင်အားလုံးအပ်ထားတယ်ဒီအိမ်မှာရှိတဲ့ဥစ္စာအားလုံးသူပိုင်တယ်ဒီအိမ်မှာရှိတဲ့ဥစ္စာအားလုံးဘယ်ပစ္စည်းကဘယ်ကဏ္ဍကဘယ်နေရာမှာတိုးလာတယ်သူ့ရဲ့သခင်မသိဘူးဒါပေမဲ့ယောသအားလုံးသိတယ်သူရဲ့အိမ်မှာမိဖို့ကြောင့်မှဘာတိုးလာလာလဲတရိတ်ဆန်တွေဘလောက်ငွေလာတာလဲဟလာငွေကြီးတွေဘလောက်ရှိလာတာလဲအားလုံးယောသတ်တည်ဒါပေမဲ့ယောသတ်ကိုတဲ့သူ့မယားကိုတော့မအပ်ထားဘူးတဲ့ယောသတ်ကသူ့ရဲ့အသက်တာထဲမှာဘာလို့လဲဆိုတော့ဖခင်မကြိုက်တဲ့အရာကိုအပတ်ရှင်ပြီးတော့သူ့အသက်တာမှာမတိုးပွားခြင်းယုံကြည်သူညီကောင်တော်များကျွန်တော်အသက်တာထဲမှာတစ်ခါတရံကြာရင်တိုးပွားဖို့ရန်အတွက်အခြေအနေမျိုးစုံကိုကျွန်တော်တို့ကလှုပ်ချင်ကြတယ်ဒါပေမဲ့ယောသတ်ကတော့ဖခင်မကြိုက်တာကိုလှုပ်ပြီးတော့အသက်တာမှာတိုးပွားတဲ့တိုးပွားခြင်းကိုမလိုချင်Hallelujah. Hallelujah. ယောသကသူ့ဘဝအသက်တာရဲ့ဆုံးဖြတ်ချက်ကဘာလဲဆိုတော့သူ့ရဲ့အသက်တာမှာဘလို့နေရာမှာပဲအသက်ရှင်ရှင်ငါဖခင်မကြိုက်တာကိုရှောင်မယ်။ငါရဲ့အသက်တာမှာငါဒီအချိန်မှာသူများအိမ်မှာပဲအလုံးလုံးနေရလို့သူများအလုံးမှာပဲငါအလုံးလုံးနေရလို့သူများနေရာမှာငါရှိနေရလို့ငါကြိုက်တာလုံးမယ်မစင်စားဘူး။ငါဘလို့နေရာမှာပဲရှိရှိငါအသက်တာဖခင်မကြိုက်တာရှောင်မယ်။ Hallelujah.ฮาเลลูยาเมสิตင်းရဲ့တက်တာထဲမှာတင်ခုဘယ်နေရာမှာပဲရှိရှိတင်းရဲ့နှလုံးသားကဖျားမကြိုက်တာရှောင်ဖို့ဖြစ်တယ်တင်ခုချိန်သူများစီမှာအလုပ်လုပ်ကောင်းလုပ်နေရမှာပါသူများအောက်မှာဝန်ခံကောင်းဝန်ခံနေရမှာပါသူများဆိုင်မှာအလုပ်လုပ်ကောင်းအလုပ်လုပ်နေရမှာပါကိုယ်ပိုင်လုပ်ငန်းဖြစ်ချင်မှာဖြစ်မှာပါဒါပေမဲ့မေစီကျွန်တော်ပြောပြစီကျွန်တော်တို့ကအမြင့်ဆုံးကိုပို့ပေးမှာကဖျားဖြစ်တယ်ฮาเลลูยาအမြင့်ဆုံးကိုပို့ပေးမှာကဖျားဖြစ်တယ်ကျွန်တော်တို့ကဖြက်လန်းနေတိတ်လိုက်ဖို့မဟုတ်ဘူးယောသက်ကတည်တယ်သူ့ကိုအားလုံးအပ်ထားပြီဒါပေမဲ့ဒီကိစ္စတစ်ခုကိုတော့မအပ်ထားဘူးHallelujah. မိတ်ဆွေကျွန်တော်တို့ဘဝအသက်တာထဲမှာဖခင်မကြိုက်တာကိုရှောင်ဖို့လိုတယ်။ဒီကာလကလေယောသတ်လူမျိုးသွေးဆောင်ခံရတဲ့အရာတိတ်များတယ်နော်။ online မှာမသိဘဲနဲ့စာရေးတာလည်းတအားများကိုကိုနေကောင်းလားရောမမနေကောင်းလားရောနော်။ကိုကြီးဘာလုပ်နေရလဲလေရောနော်။ညီမလေးဘာလုပ်နေရလဲလေရောမိတ်ဆက်တာလည်းတအားများတယ်။မိတ်ဆွေတွေကလည်းတအားများတယ်။ဒီချိန်မှာကျွန်တော်တို့ကအရန်တာယာလို့မရအောင်တချို့ကဟာငါ့ကိုမသိတဲ့သူတွေပဲတအားနှုတ်ဆက်ကြတယ်။အဲအရင်လည်းဝမ်းမတန်နဲ့ဒီအချိန်မှာပေါတိဖာစင်ကြီးတွေတအားများနေတယ်။နားလည်ဖို့ဖျားကောင်းကြည့်ပေးပါစေ။အာမင်။နော်တချို့ကလည်းရမ်းပြောတာ။ဟာငါယုံနေကွာ။ငါလားဘသူကငါ့ကိုလာပြီးတော့ဆက်တွေ့တာလေ။အဲ့ဒါမလုံနဲ့။အဲ့ဒီကိစ္စသတိထား။ကိုယုတ်ကိုလည်းကိုမှန်ထဲမှာပြန်ကြည့်လိုက်အောင်။အဆင်ပြေပါမလား။ငါ့ကိုဆက်တွေ့တဲ့သူနဲ့ငါနဲ့အဆင်ပြေပါမလား။တော့တစ်ခါကပြန်ကြည့်ဖို့လိုတယ်။တခါကမသိဘူးပေါတိဖာစင်ကြီးတွေကလာဟိုင်းရင်တိတ်ပြောတာ။နားလည်ဖို့ဖျားကောင်းကြည့်ပေးပါစေ။မသိတဲ့သူတွေကိုတိတ်လက်ခံလို့မရဘူး။နော်အဲ့တော့ဒီအချိန်မှာပြောပြစီကျွန်တော်တို့တက်တာထဲမှာဒီကိစ္စအရင်ယူကြည့်တယ်။အာမင်။ဒီကိစ္စကြောင့်တက်သွားတော့ဒီကိစ္စကြောင့်ကျသွားတဲ့သူအများကြီးရှိတယ်။ဘာကိစ္စလဲလို့တော့မမင်းနဲ့အားလုံးသိ။အာမင်။နည်းနည်းနဲ့ထပ်ပြောရင်လည်းမကောင်းတော့ဒီကိစ္စဘာလဲလို့မင်းအားလုံးသိတယ်။ဒါလည်းဝေဖျားကောင်းကြည့်ပေးပါစေ။ယောသက်ကသိတယ်သူ့
तू निया तू लोगा लोसमी तु या दुग चौम से निरा तमें तु ए नलो ना तु ए सूम फेगा ना फया चाइटे टाइम तसमें हालेलुया हालेलुया ngaya tat jar ma di chai ma nga ba ma lou sia ma shi jin le be ngaya na lou da nga nga phaya chai de dai ma tat shin me di chai ma nga ba ba ma lou sia ma shi bu ba ma lou sia ma shi dai me nga di chai ma ngaya na lou da ga nga phaya chai da chai de dai tat shin mo do ngaya na lou da nga pyin sin da de hallelujah hallelujah mai si chano byo pya si thauk pya ma ga phaya phit de amen aku chano jesus lo chang taung ku ma pabana sa da 4 nit jaw bi 4 nit jaw bi sat sa u thong kha ma chano lo ri तटोली तक खाई मुशी तटो मैम आगा हला हुई फन जा रे तक खाई जा रे हठी फुरे का नसो फुरे ब्यो जा रे नसो ले ब्यो रे लुजो ले ब्यो रे सो जिन ना सो तो ब्यो गाउन से निया रो अन्याय बे बा गाउन से टलो टमा मती नो बा गाउन से टलो टमा मती अखु तो पो सो ला रे जनरो फारो मा टेनन फ्वन फारो मा जनरो हला दबे रो फि फ्वन ने खा मा ला रे खा मा हा हो बेरिन श्याम री ब्यांग लेन ला रे पी रे खा जाय बूमू री ब्यांग लेन ला रे बुमू सोलो याशी जागा नी लो मथेन ने ए तम्यो लो मा मू रे निया मा तू लो बो जा रे तू ज्या मा मसी रे नो तू लो बो तू मैमा गा तू अय ख्व म काई नाय लो लट्टी याई छुरा रे नो एरो तू मैमा ब्यो रे नि नि गा ऐ ला जा म लो रो ब्यो रा दामे तू अयन ब्यांग लेन ला रो तू मैमा गा तू सा बो ला रे तिनन पी गा सी ब्यान गा गे नो तिनन नो तचो वा ले सी रे तिनन ला आ दे थे मा थुथु ससन दी दबे रो फि फ्वे रे रो म बा ला बो थे मा रे चनो को तिनन ला आ दे खा मा मी खिन ट्याव गा ब्यो रे चमा ता को सिया तेशा जी बेबा बा अड्रेस जी बेया तू ये छो ये सप्या टाइप फु तेशा ब्यो बेबा तू ये छो ये सप्या म टाइप तू ये छो ये सप्या टाइप फु तेशा ब्यो बेबा सो चनो को तिनन सी खान ने मा ले आ ला रे बा या रे नो ये छो वा ले जी या हे मे सप्या टाइप सप्या टाइप मे मिया सप्या म टाइप लो गा ब्यो रे तिनन पी वा ये चंदा या रा म या रा म ती छिन तू मिया तिनन पी वा ये तू ता ये छो ये सप्या टाइप ला म टाइप ला आ ला ती छिन ला एरो म ने ब्यो वा रे ये छो ये सप्या टाइप नो एलो ब्यो वा एरो दी ने ब्यो ब्या सी मे सुई चनो को चनो मिए ने खान मा तचो वा हा सा रो मिएन ने लो ब्यो म मिएन उ मे सुई चनो काला तकु अ म्या जी फोखा बे गे या लू रे म ती बु लू रे आ लों चनो को वाइन वो के ये जा रे पिट टिन जा रे अ म्या जी शोंग छा रे एई छिन नि म्यो रे अ म्या जी छी दाइ बे मे वुन यिन खोंग सोंग ने भी ती छी रे फा खेन नि ब्यो रे सगा बो मा काउ जी ब्यांग ला रे चनो वुन यिन फा खेन गा 2017 मा चनो को ब्यो रे हे टाउ गु मा ए गा बी म लों ने रो मी ग्वा अ पाइन वे बी लों लाइ हालेलुया आ ने चनो ले सु टाउ जा रे पे 185 65 एरी अक्वा को चनो गा सु टाउ ने ए मी शिन गा ब्यो रे 250 लों वा म शो चनो गा ले 150 बे पी रे जा रे मा 100 हा ने तू ने चनो ने लों वा 2 औ ता गा सोंग लो म या ओ फिन ने नो तू गा ले पो टाउ ने चनो ले पो म बे उ तफे फिन ने कोविड योगा जी वन ला रे तू म शो को म शो तू शो वा रे ए तू तू शो वा रो चनो को आ लोंग गा ला मी रे चनो ये म्यने छिन साइन दी निया मा गा चनो अक्वा सोयिन दी बत मा गा ले लान ले बे छा दा 15 बे बे छा दे लान ले मा हो बत मा गा पे 40 पे 90 ओ तक्वा को 350 आ लोंग गा मी रे खा मा चनो 3000 लाउ टान ने अक्वा को 350 ने या हालेलुया हालेलुया तचो आ मी रे सिया बलो वे रे बलो मा मवे बु विनिन फा के ने या वे या मे लो ब्यो रे खा मा यत्ती रे खा मा वे नाइ वा रे हालेलुया हालेलुया पथमा रो योंजी जिन सा या နော်ပြီးလဲပြီးတော့2020နှစ်ကြတော့ပြောတယ်သာသနာအားလုံးမှာမြေပိုင်ရှိရမယ်အံဩဖို့ကောင်းတယ်အခုသာသနာစတဲ့နေရာတိုင်းမှာမြေတွေသူများကလှူတာရရဆက်ဆက်လှူတာဟာလေလုယာဟာလေလုယာအံဩဖို့ကောင်းတယ်မက်ဆေ့ကျွန်တော်ပြောပြစီဒီအချိန်မှာပင်အဖိုးခပေးနေရတာဖြစ်ကောင်းဖြစ်မယ်ဒါမဲ့တင်လေဖះမကြိုက်တာရှောင်ပြီးတော့အသက်တာမှာအသက်ရှင်ရင်တော့တင်ရဲ့အသက်တာမကြခင်မှာချီးမြှောက်ခြင်းလာမှာဖြစ်တယ်ဟာလေလုယာဟာလေလုယာဟေးကျွန်တော်တခါတခါကြာသူများတိုးပွားတာကိုကြည့်ပြီးတော့ကျွန်တော်ကအားကြဟေးတင်တိုးပွားမယ့်အလှည့်လေးရောက်လာအောင်ပါအာမင်တင်တိုးပွားမယ့်အလှည့်လေးရောက်လာသူများတိုးပွားတာကိုကြည့်ပြီးကျွန်တော်ကအားကြဟေးဟိုလူဟိုဟာတွေပိုင်နေပြီဒီဟာတွေပိုင်နေပြီဘာတွေလုံနေပြီသူအပြင်လူဘလောက်ပြောင်းလဲနေကျွန်တော်အားကြကျွန်တော်တို့တိုးပွားမယ့်အလှည့်လေးကြံသေးတယ်ဟာလေလုယာဒီမှာဒိုင်ရင်လာတဲ့အတိုင်းပဲဒိုင်ရင်လာတဲ့အတိုင်းပဲဟုတ်ပြီစသဖတ်ရအောင်ဒိုင်ရင်လာနာဂရီကျန်ခန်းကြီးတအပိုင်ငယ်ရှစ်ကိုဖတ်ချင်တယ်ထိုင်လာမှုကပွဲတော်မှကျွင်းသောအစာနှင့်ပောက်တော်မူသောစပြည့်ရည်ကိုမပောက်မစားဘဲညဉ့်ညူးခြင်းကိုရှောင်မြည်ဟုအကြံရှိ၍မညဉ့်ညူးစေမည်အကြောင်းမိမစိုးအုပ်ကိုအခွင့်တောင်းဟာလေလုယာထိုင်လာလေသူ့ကိုယ်သူမညဉ့်ညူးစေဖို့အတွက်ရှောင်တယ်မိစကိုကိုကိုမညဉ့်ညူးစေဖို့ကိုရှောင်မရလားသူများရှောင်လို့မရဘူးကိုရှောင်မရလားကိုရှောင်မရလားသူများကဟဲ့ငါတက်ရှင်ဖို့အတွက်နေငါစားရှောင်ပြီးတော့မဟုတ်ဘူးကိုတက်ရှင်ခြင်းအတ္တတန်နဲ့အတက်ရှင်ဖို့ရတဲ့ကိုကိုယ်တိုင်ရှောင်ရတယ်
ဒန်ယေလလည်းသူကိုယ်တိုင်ရှောင်တယ်ယောသလည်းသူကိုယ်တိုင်ရှောင်တယ်ကြုံရတဲ့ပြဿနာတော့မတူဘူးဒါပေမဲ့ဖျားမကြိုက်တာကိုရှောင်ရတာကျင်တော့တူတယ်နားလည်းဖို့ဖျားကောင်းကြည့်ပေးပါစေကြုံရတဲ့အချိန်နေကျင်တော့မတူဘူးဒါပေမဲ့ဖျားမကြိုက်တာရှောင်ရတာကျင်တူတယ်နံပါတ်၁ဒန်ယေလလည်းကြုံဖြစ်တယ်ယောသလည်းကြုံဖြစ်တယ်နံပါတ်၂ဒန်ယေလလည်းဖျားမကြိုက်တာရှောင်တယ်ယောသလည်းဖျားမကြိုက်တာရှောင်တယ်ကျွန်တော်တို့လည်းဖျားမကြိုက်တာရှောင်မယ်ဟာလေလုယာပြောပြစီခေကာလတွေဒါပြောင်းသွားတာဘုရားသခင်ချီးမြှောက်တဲ့ပုံစံတွေမပြောင်းဘူးဟုတ်ပြီနံပါတ်3တစ်ချက်လေးကိုကျွန်တော်အားလုံးတူတူကကြည့်ချင်ပါတယ်ကပောက်ကျမ်းခန်းကြီး39အပိုင်ငယ်22မှာတက်မှာဖြစ်ပါတယ်ကပောက်ကျမ်းခန်းကြီး39အပိုင်ငယ်22မှာတက်ကိုဖတ်ချင်ပါတယ်သို့တော်လေသာဝရဘုရားသည်သူ့ဘဏ္ဍာရှိ၍ကေမတနာတော်မူသည်ဖြင့်ထောင်မူထံမျက်နာရစေတော်မူ၏ဟာလေလုယာအဲ့တော့မကြိုက်တာရှောင်ခြင်းရဲ့နောက်ဆက်တွဲကမျက်နှာသာလိုက်လာတယ်။တင်ပေါ်ဟာတတ္တာထဲမှာဖျားမကြိုက်တာရှောင်ခြင်းရဲ့နောက်ဆက်တွဲကဘာရလာလဲဆိုတော့မျက်နှာသာရလာတယ်။ဟာလေလုယာ။အဲ့တော့သူကအားလုံးကမတွားကျင်တဲ့နေရာထောင်မှာဒါပေမဲ့အဲ့ဒီထောင်မှာမျက်နှာသာရနေတာ။ပြောပြစီတင်ဘယ်နေရာမှာရှိတယ်ဆိုတာအရေးမကြီးဘူး။ဖျားမကြိုက်တာကိုရှောင်ခြင်းကတင်ရှိတဲ့နေရာထဲမှာမျက်နှာသာပေးခြင်းလိုက်လာတယ်။Hallelujah ပင်ရှိတဲ့နေရာထဲမှာဟေးတင်တော်မှာပဲနေနေမြို့မှာပဲနေနေအဲ့ဒီတင်ရှိတဲ့နေရာမှာဖခင်ရဲ့မျက်နှာသာပေးခြင်းလိုက်လာတယ် Hallelujah တချို့ကပြောတယ်ဟေးမင်းမြို့မှာရှိလို့မျက်နှာသာရတာမဟုတ်ဘူးတောမှာရှိရင်လည်းဖခင်မကြိုက်တာဖခင်နဲ့နှလုံးသားတည့်ပြီးတော့အသက်ရှင်နေမျက်နှာသာကလိုက်ကိုလိုက်လာ Hallelujah အဲ့ဒီမျက်နှာသာပေးခြင်းကလိုက်လာတယ်အားလုံးကမသိဘူးယောသကအဲ့နေရာမှာမျက်နှာသာရနေတာဘာဖြစ်လို့လဲ तू ကအိမ်မက်မက်ဟလာတချို့က तू ကအိမ်မက်ကိုအနက်အတိတ်ပဲပြန်ပေးနိုင်တာကိုသိတော့တချို့ကနေလေလေအိတ်တာထပြီးတော့ဟဲ့ငါဘောလုံးတစ်လုံးကြာလာတာတွေ့တယ်ငါ့ကိုပြောပြပါအောင်နော်တချို့ကအားလုံးကတန်းစီနေတာယောသစီမှာဘာလို့လဲအိမ်မက်နှိပ်ပဲအနက်အတိတ်ပဲပြန်ခြင်းလို့သိကျင်တာလေတချို့ကမရရအောင်အိတ်တော့တာညလဲဟာဘာတွေ့လဲဘာတွေ့လဲပဲစဉ်းစားဘာလို့ဆိုယောသစီမှာအနက်အတိတ်ပဲပြန်ခြင်းတာအေးအဲ့ဒါမျက်နှာသာဖြစ်တယ်အားလုံးကယောသစီမှာလာတန်းစီနေရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီသူတို့နားမလဲတဲ့ຢာတွေယောသစီမှာလာမိဖို့ဖြစ်တယ်ဟေးအခုတချို့သောသူတွေတင့်နာကိုလာဖို့တန်းစီနေရပြီဘာလို့လဲဆိုတော့သူတို့နားမလဲတဲ့ຢာတွေတင့်ကိုလာမိရတော့မှာဟာလေလုယာသူတို့နားမလဲဘူးဒီအနက်ဒီပဲနားမလဲဘူးဒီဖွင့်ပြချက်တွေနားမလဲဘူးဒီနောက်ဆုံးသောနေ့ရဲ့ကာလမှာအလုံးလုံးပဲຢာတွေနားမလဲဘူးအဲ့တော့နားလေတဲ့သူစီမှာလာတန်းစီရတာဟာလေလုယာဟာလေလုယာအခုကလေဒီကာလမှာကျွန်တော်ပြောတချို့ကဘာလို့မလုပ်ချင်မရှိတော့တချို့ဘာလို့မလုပ်ချင်မရှိတော့တချို့တွေကျွန်တော်အစည်းအဝေးတွေပဲထိုင်တော့ကျွန်တော်နေတွေမှာမေးကြဖျားမရှိခိုးတာနည်းနည်းလောက်ရှိပြီလေဘသူတွေကတားလဲဆိုတော့သူအစ်တော်မှာရှိတဲ့လူကြီးတွေကတားတယ်ဖျားမရှိခိုးနေတယ်ဘာလို့လဲဆိုတော့ယောဂကြောက်ရတယ်တဲ့မလုပ်နေတယ်ဆိုတော့ဟာတော့ဘယ်လိုလုပ်ကြမလဲတချို့ကဟာဆရာကျွန်တော်တို့ဖျားကြောင်းมาတယ်တစ်ခါပဲဖျားရှိခိုးရတယ်နှစ်နှစ်တွင်มาကျွန်တော်တို့လည်းလာမေးကျွန်တော်တို့ကတော့နေ့တိုင်းဖျားရှိခိုးတယ်အပတ်တိုင်းဖျားရှိခိုးတယ်ဒါပေမဲ့လေအစိုးရရဲ့ထုတ်ပြန်ကြတဲ့ညီစွာတော့လုပ်တာဗောဟုတ်တယ်မလားတချို့ကအစိုးရကတော့မှလူ100ဆုလို့ရပြီလူ400ဆုလို့ရပြီကြိုက်သလောက်ဆုလို့ရပြီပြောမယ်တချို့ကအခုချိန်ကြီးမဆုရသေးဘူးအဲ့တော့လေတို့မဘယ်လုပ်ဆရာရှိမလဲကျွန်တော်တို့ကတော့ဆုလို့ရ100ယောက်ဆုလို့ရ100ယောက်ဆုတယ်3ယောက်ဆုလို့ရ3ယောက်ဆုတယ်အာမင်အာမင်ဆုလို့ရတာအားလုံးနဲ့လိုက်ဆုတယ်အဲ့တော့အဲ့နေရာမှာနိုးထမှုတွေဖြစ်လာတယ်မိတ်ဆွေကျွန်တော်ပြောပြစီဒီအချိန်မှာသူများမှအလုံးလုံးဆရာမရှိဘူးအလုံးလုံးဆရာရှိတဲ့ဒူတွေမှာဖွင့်ပြချက်ရှိတဲ့ဒူတွေနောက်ကိုလိုက်ဖို့ရန်အတွက်လူအားလုံးကတန်းစီနေရတယ်အဲ့ဒါမျက်နှာသာဖြစ်တယ်ဟာလေလုယာဟာလေလုယာယောသခံရတဲ့မျက်နှာသာဆိုတာအဲ့ဒါပဲနားလည်ဖို့ဖျားကောင်းကြည့်ပေးပါစီနားလည်ဖို့ဖျားကောင်းကြည့်ပေးပါစေ။ယောသက်ခံရတဲ့မျက်နှာသာဆိုတာအဲ့ဒါပဲ။ယောသက်စီမှာလူတွေအားလုံးကလာတန်းစီရတာ။အဲ့ဒီဖွင့်ပြချက်တွေနားထောင်ခြင်းလို့သူတို့နားမလဲဘူး။သူတို့အိမ်မက်တွေနားမလဲဘူး။ရှင်ဘီရင်နားမှာနေတဲ့သူတွေတော့မှမတ်တဲ့အိမ်မက်ကိုယောသက်ကအနက်အဓိပ္ပာယ်ပြန်ပေးတာ။အာမင်။အာမင်။မိတ်ဆွေတင်လဲလေ။တချို့သောအရာတွေအတွက်တင်ပြန်လဲပြီးတော့ကျွန်တော်ဆက်ကြရအောင်။တချို့ကဘာလုပ်လဲဆိုတော့ဖျားခင်ဒီလူလောက်ပဲစိတ်ဝင်စားအမြင့်ဆုံးသောယာထုရှိတဲ့သူတွေနားမလဲတဲ့အရာတွေကျွန်တော်တို့ဖွင့်ပြဖို့ရန်အတွက်ကျွန်တော်တို့ကလည်းဘုရားသခင်ကဗိသိက်ပေးနိုင်တာဖြစ်တယ်။ဟာလေလုယာ။တချို့နားမလဲတဲ့သူတွေကိုပဲဟလာလှည့်စားခြင်းလို့တအားပြောတာ။မိတ်ဆွေတချို့ကယောသစီမှာမျက်နှာသာရှိတယ်။ဘာဖြစ်လို့လဲ။ယောသကဖခင်မကြိုက်တာရှောင်ခဲ့တယ်။ဒန်ယေလမှာလည်းမျက်နှာသာရှိတယ်။ကျန်တာဖတ်ရအောင်။ဒန်ယေလနာဂရီကျမ်းအခန်းကြီး1အပိုင်ငယ်9ဒန်ယေလနာဂရီကျမ်းအခန်းကြီး1အပိုင်ငယ်9ဟုတ်ပြီဖတ်ပြချင်ပါလေဖျားသခင်ပြုပြင်တော်မူသောအားဖြင့်မိမဆိုးအုပ်သည်ဒံယေလကိုအလွန်ချစ်သနာတော်လေမိတ်ဆွေသူများကအယမ်းချစ်တာ
အဲ့ဒါမျက်နှာသာဖြစ်တယ်ဒိုင်လာလေ तू ရှိတဲ့နေရာမှာမျက်နှာသာခံစားရတာဟာလေလုယာအဲ့တော့အပေါ်ကအဆင့်နှစ်ဆင့်ကအပေါ်ကနံပါတ်နှစ်တစ်ချက်က तू သူတို့နှစ်ယောက်လုံးရဲ့ဘဝအပ္ပတာထဲမှာအပြောင်းလဲဖြစ်သွားစေတာမဟုတ်တာလဲဆိုတော့ဒန်ယီလာလည်းညင်ညူးခြင်းကိုရှောင်တယ်ယောသတ်လည်းဖះမကြိုက်တာကိုရှောင်တယ်တင်လည်းညင်ညူးခြင်းကိုရှောင်မယ်ဖះမကြိုက်တာရှောင်တယ်တင်ရဲ့အသက်တာထဲမှာမျက်နှာသာကလိုက်လာတာဟာလေလုယာဟာလေလုယာတင်ရဲ့အသက်တာထဲမှာမျက်နှာသာကလိုက်လာတာချစ်တော်ကြီးကိုမောင်တော်မများကျွန်တော်ဘဝအသက်တာထဲမှာဖះသခင်ရဲ့မျက်နှာသာပေးခြင်းကလိုက်လာတယ်တောမှာနေတာမြို့မှာနေတာဘယ်နေရာမှာနေတာဘာလုပ်နေတာဘာပညာတက်နေတာဘာပညာမှမတက်တာမဆိုင်ဘူးဖះသခင်ရဲ့နှလုံးသားနဲ့တဲ့ပြီးတော့ဖရားသဘောနဲ့ညီညွတ်ပြီးတော့အသက်ရှင်နေဆိုရင်ကျွန်တော်တို့ဘဝအသက်တာထဲမှာမျက်နှာသာလိုက်လာတယ်။အဲ့ဒီရဲ့မျက်နှာသာပဲမပြူမိတ်ဆွေ။အရန်ကောင်းတဲ့အရာလေးတွေထက်လာပါတယ်။ဒီနေရာမှာလေးနံပါတ်လေးတစ်ချက်ဖြစ်တယ်။ကပ္ပောင်းချမ်းခန်းကြီး58အပိုက်ငယ်39။ကပ္ပောင်းချမ်း58အပိုက်ငယ်39ဖယောင်းကြမှာလေယောသတ်အားလေဖရားသခင်သည်ဤအမှုအလုံးစုံတို့ကိုတင့်အားပြုတော်မူသည်ဖြစ်၍တဲ့ကဲတို့ဉာဏ်ပညာနဲ့ပြည့်စုံတော်သူမရှိ။ဟာလေလုယာ။ယောသတ်ကဲတို့ဉာဏ်ပညာနဲ့ပြည့်စုံတဲ့သူမရှိဘူး။အိမ်မက်မတ်တဲ့အရာတွေဖာရောဘုရင်အိမ်မက်မတ်တဲ့အရာတွေကိုယောသတ်ကအနက်ပြန်ပေးနိုင်။ပြောပြပေးနိုင်။သူတို့နားမလဲဘူး။ရှင်ဘုရင်ကိုယ်တိုင်တော်မှသူမတ်တဲ့အိမ်မက်ရဲ့အဓိပ္ပာယ်ကိုနားမလဲဘူး။ဒါပေမဲ့ယောသတ်ကနားလဲတယ်။ဟာလေလုယာ။ဟာလေလုယာ။ဟေးမေရှိဒီကာလမှာအိမ်မက်တည်းရဲ့အနာအဓိပ္ပာယ်တွေကိုပြန်ပြီးတော့အဲ့ဒီအနာအဓိပ္ပာယ်တွေကိုပြောပြနိုင်တဲ့သူတွေများစွာပေါ်ထွန်းလာတော့မှာဖြစ်တယ်။အာမင်ဖခင်သခင်ရဲ့ဖွင့်ပြချက်တွေဒီကာလမှာဟေးဟိုချမ်းစာကဟိုချမ်းစာနဲ့ဒီချမ်းစာကမှန်တယ်ဟိုချမ်းစာကိုပြောတာကမှားတယ်ဒီချမ်းစာကပါသင့်တယ်ဒီချမ်းစာကမပါသင့်ဘူးဒီအရာကတော့ဒီလိုပြောတာမှားတယ်ဒီအရာကတော့ဒီလိုပြောတာမှန်တယ်ဟလာဟိုဟာကတော့ဒီဟာလုပ်ရင်မှန်တယ်အဲ့ဒီကျမ်းစာတွေနဲ့ပဲဟလာဟိုချိန်ထိုးပြီးတော့ပြောရမယ်ကာလာမဟုတ်တော့ကျွန်တော်မြန်မာစကားတအားရှုပ်တာကဲတင်ချင်းရောက်တာနဲ့ရတာမတူဘူးတဲ့ကဲတင်ချင်းပဲဗျာယေရှုကိုမိမိရဲ့အသက်ခင်ကဲတင်ပန်ရှင်ဖြစ်ယုံကြည်လက်ခံတာလေဟုတ်လားမဟုတ်ဘူးလားရောက်လဲဒါပဲရလဲဒါပဲအဲ့တော့မဟုတ်ဘူးရှုပ်နေတာဟာမင်းကဲတင်ချင်းကရောက်တာမဟုတ်ဘူးတဲ့ရတာတဲ့ရရတာမဟုတ်ဘူးရောက်ရတာအဲ့နှစ်ခုတည်းနဲ့ရှုပ်နေတော့အဲ့ဒါတွေနဲ့ပဲထိုင်ငင်းနေရမယ်အချိန်မဟုတ်တော့သူများတွေနားမလဲတဲ့အဓိပ္ပာယ်တွေကိုပြောပြရမယ်အချိန်ဖြစ်နေ။ဟာလေလုယာ။သူများတွေကအခုချိန်ဒီအဲ့ဒီဖွင့်ပြချက်တွေကိုမပြောနိုင်။အဲ့ဒါနဲ့ပဲရှုပ်နေ။အဲ့ဒါနဲ့ပဲရှုပ်။အခုချိန်ဒီကျွန်တော်တို့တွေလေဆယ်ဖို့တဖို့ဆိုတာထဲရမယ်ဟာလားမထဲရမှလည်းမသိသေးဘူး။အခုချိန်ဒီတချို့သောအသင်းတော်တွေမှာပြောတာကဆယ်ဖို့တဖို့ဆိုတာထဲစရာမလိုဘူးတဲ့။အဲ့ဒါကြီးကပြညတ်တရား။ကျွန်တော်လည်းအဲ့နေဒီဘက်မှာတွေ့တော့တချို့လည်းမေးတယ်လေဆယ်ဖို့တဖို့ထဲလာလို့မေးတော့စည်စနာရှိရင်တော့ဘုရားကျောင်းတော့900လောက်ထဲလိုက်တယ်။ဟာဘလူကြီးလေပေါ့နော်စည်စနာရှိရင်900လောက်ထည့်လိုက်တယ်ဆိုတော့နင်တို့ကဘလူကြီးလေပေါ့မဟုတ်ဘူးတဲ့တင်းအောင်ဆရာကမှားထားတယ်တဲ့ဆယ်ဖို့တဖို့ဆိုတာကတဲ့ဟာလားပြညတ်တရားတဲ့အဲ့ဒါကြီးကိုမလိုက်ရှောက်နိုင်အမြဲတမ်းမထိတ်နိုင်အပြစ်ရှိတယ်အဲ့ဒါကျွန်တော်ပြောအားကြောင့်နင်တို့လည်းတော်တော်စင်းရဲနေတာအားကြောင့်နှစ်တိုင်းကျွေးတင်တာလဲတွေပိုင်တာတော့ပြောမနေနဲ့အမရိအများကြီးပဲဒါပေမဲ့နှစ်တိုင်းအကျွေးနဲ့กินလားဆိုမกินဘူးဆယ်ဖို့တို့ကိုစည်စနာရှိသလောက်ပဲအလုပ်လုပ်နေသေးရတော့ဘာမှမဖြစ်လားနားလေဘုရားကောင်းကြည့်ပေးပါစေအခုချိန်ဒီသူများတွေကဘာကိုနားလေလို့နားလေမန်းကိုမသိသေးဘူးမိတ်ဆွေတင်းရဲ့အတ္တဓာတ်ထဲမှာဒီအချိန်ကာလကထူးခြားတဲ့ဉာဏ်ပညာတွေနဲ့အလုံးလုံးအောင်ပဲကာလရောက်နေတာဟာလေလုယာယောသတ်လိုလူမျိုးတွေကဟေးစီးပွားရေးမှာနိုင်ငံရေးမှာပညာရေးမှာကဏ္ဍအသီးသီးမှာအသင်းတော်မှာအဲ့ဒီလိုလူမျိုးတွေဥဆောင်ရမယ်ကာလရောက်နေတာတချို့အရကုန်မဥဆောင်နိုင်သေးဘူးအခုချိန်ဒီဘာမှမသိဘူးရှောက်ရှက်ကိုခတ်နေတာမိတ်ဆွေထူးခြားတဲ့ဉာဏ်ပညာတွေနဲ့အလုံးလုံးအောင်ပဲကာလရောက်ပြီပင်နာကလူပြောပါအောင်ထူးခြားတဲ့ဉာဏ်ပညာနဲ့အလုံးလုံးအမယ်ကာလာရောက်နေပြီလို့အာမင်အာမင်ရှင်ဘုရင်ကနားမလဲဘူး။သူညကမတ်တဲ့အိမ်မက်ကိုနားမလဲဘူး။စပန်နန်တွေကိုလည်းသူနားမလဲဘူး။နွားတွေကိုလည်းသူနားမလဲဘူး။ဘာတွေမတ်လို့မတ်နေမှမသိဘူး။ဒါပေမဲ့ယောသတ်ကပြောပြဒါကလွယ်လွယ်လေးပါကွာ။အာမင်ဒါကလွယ်လွယ်လေးပါ။ဘာမှခက်တဲ့ကိစ္စမဟုတ်ဘူး။ဒါကလွယ်လွယ်လေးဘာမှခက်တဲ့ကိစ္စမဟုတ်ဘူးဟာလာနော်ဟာလာဒီယာကကျွယ်ဝတဲ့ကာလ9နှစ်လာမယ်ပြီးရင်ခေါင်းမတဲ့ကာလ9နှစ်လာမယ်ရှင်ပြန်ကသူစဉ်းစားတယ်ငါထားတေးကြတယ်ဒါတော့ငါမလုံနိုင်ဘူးတေးကြတယ်ဒါတော့ငါမလုံနိုင်ဘူးမိတ်ဆွေတချို့တွေကလေမလုံနိုင်တဲ့ကိစ္စတွေဖွင့်ပြချက်ရှိပြီးတော့ဖះနဲ့သွားတဲ့သူတွေကိုလာအပ်တဲ့ကာလာရောက်လာတာယောသတ်ကိုလာအပ်တာယောသတ်မင်းမဲ့လုံလိုက်တော့ဒီကိစ္စငါတို့မလုံနိုင်ဘူးဟာလေလုယာဟာလေလုယာမိတ်ဆွေတချို့တော့အခွင့်အရေးတွေတင်းရှိရောက်လာတော့မယ်
Amen. Machiagema, the Chodo Aquinia, it is Yolarome. Timpies in Ava, Hallelujah. Timpies in Ava, the Chodo Aquinia, this is Yolame. Hey, Aquinia, Taisan Hamo, Aquinia, Jerusalem. Amen. Aquinia, Jerusalem. Hey, Jesus be going out, Usan Bizamo, Lok Bizamo, Mamma Loda Dobu, the Gay signing up, Mamma Pishin Dadobu, the Gay signing up, Badolo Loga Mamadido. Hey, Babama Namlo, Jesus be your Jota Mimelu Labaro. Hallelujah. Amen. เออพยายามไม่ใจตาโกช่องจริงอ่ะญัตนาตายะญัตนาตายะจริงเนี่ยนอกเสร็จตัวมาทูจาเรญัตปัญญาฤทธิ์สงนาตุ๊ญาไม่ลุ้นနိုင်ဘူးยอดตะลุ้นနိုင်เลยอะโลเวตุ๊ญาไม่ลุ้นနိုင်เนี่ยกฤษะโกเลยดันยีลาลุ้นနိုင်เลยจันทาพะยองดันยีลานาการิยาขันจิติอป้ายเนี่ย 16 เนี่ย တော်လူလင်လေးယောက်တို့အားအထူးထူးသောတိတ်ပံအတက်ပညာတို့ကိုသိစေခြင်းကထိုးထွင်း၍နားလည်နိုင်သောဉာဏ်တတ္တိကိုပေးသနာတော်မူ၏ဉာဏ်ရည်လာသည်လေဖျားရဲ့ယူပါယုံနှင့်အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာနှင့်ပြည့်စုံ၏အာမင်ယောသလည်းအိမ်မက်တွေကိုအထိပ္ပယ်ပြန်နိုင်တယ်ဉာဏ်ရည်လာလေအိမ်မက်တွေကိုအထိပ္ပယ်ပြန်နိုင်တယ်ဟာလေလုယာဒီကာလမှာလည်းပဲ ဖျားသခင်ကသူ့လူမျိုးသူ့လူတွေအားဖြင့်ဖျားသခင်ကအိမ်မက်တွေကိုအထိပ္ပယ်ပြန်တာအာမင်အိမ်မက်တည်နေဖျားသခင်ကစကားပြောတာအိမ်မက်တည်နေဖျားသခင်ကဖွင့်ပြတာအဲ့ဒီအရာတွေကိုဖျားသခင်ကသူများတွေကနားမလဲဘူးဒါပေမဲ့နားလဲရတယ်ခွင့်ပေးတယ်အာမင်ကျွန်တော်ဝိညာဉ်ဖခင်ကအဲ့ထပ်ပုံမြင့်သွားပြီမကြခင်မှာမမေအိမ်မက်တောင်ကြိုပြောပြတာဟာလေလုယာမကြခင်မှာမင်းဒီအိမ်မက်မှတ်မယ်ဆိုအဲ့ဒီအိမ
မမေအိမ်မတောင်ကြူပြောပြတာအာမင်ဟာလေလုယာဟာလေလုယာမိတ်ဆွေနားလည်ဖို့ဖျားကောင်းကြီးပေးပါစေအခုကကရမ်းပေါ့ပါပြီးတော့ပျော့စရာရမ်းကောင်းတယ်အာမင်ဝိညာဉ်တော်ထဲမှာသွားတော့အရမ်းပျော့ဖို့ကောင်းတယ်သူများတွေကမသိဘူးကျွန်တော်ကသိပြီးအရမ်းပျော့သူများတွေကစမ်းသာဖတ်တာနားမလည်တိုင်းဖြစ်နေဟာဒါတွေကဘလို့မှန်းလည်းမသိဘူးဘာတွေမှန်းလည်းမသိဘူးဟလာဒန်ယီလာကဘာလဲဣစက်ကဘာလဲအခုချိန်ထိ66ကျမ်းပါလို့ပါမှန်းလည်းမသိသေးဘူးသူချီမှာတကျမ်းပဲပို့နေတာလားတခမ်းပဲပျောက်နေတာလားဘာမှန်းညာမှန်းမသိသေးဘူးဒါပေမဲ့ဂျေဆုတော်ကြောင့်ဒီကာလမှာကျွန်တော်တို့ကအနတ်အတိတ်ပဲပြအထူးစားတဲ့ညာနေနဲ့ပြည့်စုံနေတာဒါရင်ကဟာယူပါယုံတွေကိုနားလေတယ်အိမ်မက်တွေကိုနားလေတယ်သင်ကလည်းမချခင်မှာယူပါယုံတွေနားလေလာမယ်အိမ်မက်တွေကိုနားလေလာမယ်ဟာလေလုယာဟာလေလုယာဟာလေလုယာသင်ရတတ်ကြတယ်မှာဖျားသခင်ကအံ့ဩပွဲကောင်းတဲ့ဖွင့်ပြချက်တွေပေးလာမှာသူများတွေနားမလဲဘူးကျွန်တော်တွေကနားလေတယ်ပြောစရာရမ်းကောင်းတယ်အာမင်ပြောစရာရမ်းကောင်းတယ်သူများတွေကဟာဒီချိန်ထိဘာလို့လို့ကမှမသိဘူးဒီချိန်မှာဖွင့်ပြချက်တွေနဲ့တွားနေတာတချို့တွေကနားမလဲသေးဘူး။ဘာလို့လို့လုံးမှမသိဘူး။ဟိုလူတွေအော်တယ်ကွာ။အာဒီလူအဲ့ဒါပဲဝေဖန်ကောင်းလို့ရှိသေးတယ်။အဲ့ဒါတွေပဲဝေဖန်ကောင်း။ဟေးဟိုလူတွေကအော်တယ်ကွာ။ဟိုလူတွေကဟာဘာငွေချေးကြောင်းပဲပြောတယ်။ဟိုလူတွေကကျွဲဝါချင်းကြောင်းပဲဘာတွေပြော။အဲ့လူတွေကကျွဲဝါ။အဲ့လူတွေကိုတိုက်ခိုက်တဲ့သူတွေကအခုချိန်ထိအနောက်မှာကြည်လန်ထိုင်ရန်လေးပဲတွေ့သေးတာဖြစ်နေ။ကျွန်တော်လည်းပြန်တိုက်ခိုက်တာတော့မဟုတ်ပါဘူး။နားလည်ဖို့ပြကောင်းကြည့်ပေးပါစေ။အာမင်။အာမင်။ကျွဲဝါချင်းဟောနေတဲ့သူတွေကိုတိုက်ခိုက်တဲ့သူကအနောက်မှာဆောင်းရင်းကာတော့တိတ်အစင်မပြေဘူး။အဲ့တော့ကျွန်တော်ပြောပါရစေ။ဆောင်းလေးပိုင်နည်းနည်းဖယ်။နော်။ဟဲ့လား။ဘယ်လိုနေရာမှာဟောလဲဆိုတာလည်းတိတ်အရေးကြီးတယ်။မိတ်ဆွေနားလည်ဖို့ပြကောင်းကြည့်ပေးပါစေ။ဒီအချိန်မှာမှန်တယ်မှားတယ်တည်းမပြောနဲ့။ဒီအချိန်မှာဘယ်အရာကအလုပ်လုပ်နေတာလဲ။ရောတက်လေဒုက္ခဒုက္ကာလမှာဘုရားသခင်ကအဲ့ဒီပုံစံတိုင်းပဲလုပ်တယ်။ဒံယေလဒုက္ခဒုက္ကာလမှာဘုရားသခင်အဲ့ဒီပုံစံတိုင်းပဲလုပ်လို့တယ်။ဒီနောက်ဆုံးသောနေ့ရက်ကာလမှာဘုရားသခင်ဒီပုံစံပဲလုပ်လို့မယ်။အာမင်။အာမင်။တင်ဟာကျွန်တော်ထူးခြားတဲ့ဉာဏ်ပညာနဲ့အလုပ်မလုပ်ချင်တော့တင်ဒီကာလမှာတော့တဲ့ဆက်မလိုက်နေတော့ဗောနေခဲ့တာပိုကောင်းပါတယ်เนาะချို့ရိုက်တယ်နားမလဲတော့လေတနာတယ်လေချို့ကဘာမှနားမလဲဘူးဆိုလေတနာတယ်ဒီကာလမှာအံ့ဩဖို့ကောင်းတဲ့ဖျားသခင်ကမျက်နှာသားတွေတော့ရောတက်လေအိမ်မက်တွေကိုအထိပ်ပဲပြန်တာဒန်ယေလလည်းအိမ်မက်တွေကိုအထိပ်ပဲပြန်တာနေဘုကနေစာသူမတဲ့အိမ်မက်တော့သူမသိတော့ဒန်ယေလကြောင့်လည်းပုံမြင့်သွားတယ်အိမ်မက်တွေပဲမပြောပြအောင်ဒန်ယေလကမေးကိုတော့ဘာအိမ်မက်မက်ခဲ့တာလေတခါတည်းကိုတော့ပြောပြအာမင်ကျောင်းစီမှာတခါလူတယောက်လာဆူတောင်းခံတယ်ဆရာတဲ့ဆူတောင်းပေးတယ်ဟုတ်ပြီဆူတောင်းမယ်ဘာအတွက်ဆူတောင်းပေးရမလဲမပြောပြဘူးတဲ့ဟာဆုလဲတောင်းခံတယ်မပြောလဲမပြောပြတော့ဘာအတွက်တောင်းပေးရမလဲကျွန်တော်ကယောဂါတစ်ခုစစ်ထားတယ်ဆရာတဲ့ဆူတောင်းပေးဆိုတော့ဟာဟုတ်ပြီလေယောဂါလေးပါလေနည်းနည်းပါပြောဆူတောင်းပေးရတာတော်သေးတယ်ယောဂါလည်းမပြောဘူးဆုပဲတောင်းပေးတယ်အဲ့ဒီယောဂါပျောက်ဖို့တောင်းပေးတယ်ဆိုတော့ကဲဟုတ်ပြီလာတောင်းဆူတောင်းပေးရင်လည်းကျွန်တော်ပြောမင်းလို့အခုဘာအတွက်စိတ်ပူနေရလဲဆိုတော့အသေးအောင်တော့စီဖို့အတွက်မင်းစိတ်ပူနေရလို့
ဆူတောင်းပြီးတော့ तू อ่ะလေနောက်တစ်ပတ်ကျတော့ကျွန်တော်စီဖုန်းဆက်လာဆရာတဲ့ကျေးဇူးတော်ပဲတဲ့ကျွန်တော်ယောဂပျောက်သွားပြီတဲ့ကျွန်တော်လည်းမေ့နေတာ तू ဆူတောင်းခံရတဲ့ဟာမေ့နေတာဘာအတွက်ထောင်းလို့ထောင်းတာပဲမသိဘူးမေ့နေတော့ပြန်ပြောဟေးမင်းဘာဖြစ်တာလဲကျွန်တော်တယောက်တော်ကစီဖို့တွေ့တဲ့ကျွန်တော်ဆူတောင်းခံတာလေးတဲ့ဆရာကျွန်တော်ပြောပြထားတာဟုတ်တယ်တဲ့အဲ့ဒီယောဂပဲဒါပေမဲ့ကျေးဇူးတော်ကြောင့်ကျွန်တော်စီမှာမရှိဘူးတဲ့ hallelujah hallelujah ကျွန်တော်စီမှာ online ကလည်းကောင်းပါလေးတယောက်ကတရုတ်ပြည်မှာနေတဲ့အမျိုးသမီးတယောက်ကဆူတောင်းခံတယ်ဆရာတဲ့ကျေးဇူးပြုပြီးကျွန်မကိုဆူတောင်းပေးပါတယ်ကျွန်မကိုအောက်လန်းဆရာတွေတတ်တော့မယ်အကျွမ်းမြဘာဖြစ်လို့တတ်မှာလဲကျမတဲ့အရန်စိတ်ညစ်လို့တဲ့ကျမအောက်လန်းဆရာရှိမှာတွားပြီးတော့တဲ့ကျမဘီဒင်မေးလိုက်တယ်ဘီဒင်မေးတော့ तू ကဘီဒင်နေပါတယ်ပြီးရရတွေပါပြီးတော့ကျမအဲ့ဒီရရတွေပါပြီးခြေလိုက်တယ်နောက်နေ့ကြတော့မဟုတ်ဘူးတဲ့ तू ကကျမကိုပြောတယ်တဲ့နေမချခင်တေတော့မယ်အဲ့တော့နေနဲ့အလောင်းဝယ်ရမယ်အလောင်းဝယ်ဖို့တော့ဆယ်သိန်းပေးရမယ်ကျွန်တော်တို့ပြန်မေးတယ်လောက်လောက်လွယ်လို့လားနော်လူတယောက်ရဲ့အလောင်းကိုဝယ်ရတာလွယ်လို့လားဟာလွယ်တယ်လို့ပြောတယ်ပြီးရင်နဲ့နင်ပွဲတွေပေးရမယ်တဲ့စိတ်တွေလည်းဝယ်ရမယ်တဲ့အများကြီးဆိုတော့သိန်း90လောက်ကုန်ပါ तू နှစ်မျိုးပဲနှစ်မျိုးတာလားဖျားပဲအားကိုးတာလားတော့လည်းမသိနော်ဟာလားပထမတော့ तू 5000ပဲပေးရတော့သွားမေးတာနေမှာပေါ့ပထမနောက်ပိုင်းကျတော့သိန်း90လောက်ဖြစ်တာ तू တော်တော်နှစ်မျိုးသွားတာတော့မသိပါအာနဲ့ဟောဖျားပဲအားကိုးတော့မယ်ဘာညာပေါ့ကျွန်တော်လည်းအပြင်းမာတာဆိုခေါင်းညနှစ်ချက်လောက်ခောက်ပြီးမှပဲဆူတောင်းပေးလိုက်မလို့ဖုန်းထဲမှာကြတော့မဲ့ဖျားအားကိုးတော့မယ်လုံနေတာနော်အဲ့ဒါနဲ့ရတဲ့လောက်တော့ဆူလိုက်သေးတယ်နော်နင်ကပါအညာပေါ့နော်ကယ်တင်ရှင်ကြီးကောင်းကောင်းပြောပြီးတဲ့ခါကျတော့သူ့အသက်တာထဲမှာကျွန်တော်တေးချပြန်သွန်သင်ပြီးတော့ကျွန်တော်သူ့ကိုကျွန်တော်ဆူတောင်းပေးလိုက်အခုချိန်ထိကြမ်းပါရတဲ့ခွင့်ပေးတယ် hallelujah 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 မိတ်ဆွေကျွန်တော်ပြောပြစီဒီကာလမှာထူးခြားတဲ့ဉာဏ်ပညာတွေနဲ့အလုပ်လုပ်ရမယ့်ကာလရောက်နေပြီ hallelujah ထူးခြားတဲ့ဉာဏ်ပညာတွေနဲ့အလုပ်လုပ်ရမှာယောသတ်လည်းသူခေတ္တကာလမှာထူးခြားတဲ့ဉာဏ်ပညာနဲ့အလုပ်လုပ်တယ်။ဒံယေလလည်းသူခေတ္တကာလမှာထူးခြားတဲ့ဉာဏ်ပညာနဲ့အလုပ်လုပ်တယ်။သင်လည်းသင်ယခုသင်အသက်ရှင်တဲ့ကာလမှာထူးခြားတဲ့ဉာဏ်ပညာနဲ့အလုပ်လုပ်ရမှာနားလည်ဖို့ဖျားကောင်းကြည့်ပြပါစီ။နောက်ဆုံးကျမ်းစာတစ်ခုဖတ်ပြီးတော့ကျွန်တော်အဆုံးသတ်ချင်ပါတယ်။ဟုတ်လား။နံပါတ်5တစ်ချက်ပြတယ်။ကပောက်ရံခန်းကြီး58အပိုက်ငယ်40ကနေ45ကိုဖတ်ချင်ပါတယ်။ကပောက်ရံခန်းကြီး58အပိုက်ငယ်40ကနေ45ကိုဖတ်ချင်တယ်။Hallelujah. Shalabanti. ဖယားသခင်ဒီမိမိဖန်ဆင်းသမျှသောအရာတို့ကိုမဟုတ်မဟုတ်ကပောက်ကြံခန်းကြီး30တိကြီးဖြစ်နေကပောက်ကြံခန်းကြီး41အပိုက်ငယ်40ကနေ45ဖြစ်ပါလေ။တင်းဒီနန်းတော်အုပ်ဖြစ်ရမည်။တင်းဤစကားတိုင်းငါဤပြည်သားအပေါင်းတို့ကိုငါစီရင်မည်။ရာဇပလင်အားဖြင့်သာငါသည်တင့်ထက်ကြီးမြတ်မည်ဟုမိန့်တော်မူ၏။တဖန်ကြည့်ပါအဲဂရုပြည်တပြည်လုံးကိုတင်အောက်ဆိုးစေခြင်းကငါခန့်ထားပြီဟုယောသတ်အားမိန့်တော်မူလျက်လက်စွပ်တော်ကိုချွတ်၍ယောသတ်လက်၌ဆွတ်စေတော်မူ၏ပိတ်ချောအဝတ်ကိုလည်းဝတ်စေ၍လေဘေး၌ရွှေစလွဲကိုဆွဲပြီးလင်ဒုတိယယထာတော်ကိုစီးစေတော်မူ၏ပြတ်ဝုတ်၍နေကြဟုသူရှိမှဟစ်ကြ၏ထိုတို့လင်အေဂရုပြည်တပြည်လုံးကိုအုပ်ဆိုးစေတော်မူ၏ဖာရောမင်းကလည်းငါသည်ဖာရောဘုရင်မှန်၏တို့ဖြစ်၍တင်ဤအခွင့်မရှိလင်အဲဂရုပြည်တလျှောက်လုံးတွင်အဘယ်သူများမိမိလက်ခြေကိုမကြွရဟုမိန့်တော်မူ၏ဖာရောမင်းသည်လည်းဇာဖနာတဖာနာတီဟုသောဘွဲ့နာမနှင့်ယောသတ်ကိုချီးမြှောက်၍အောနာမြို့၌ယစ်ဘရဟိပေါ်တီဖေရာ၏တမီအာနာသတ်နှင့်ဆုံဖက်စေတော်မူ၏ထို့သောယောသတ်သည်အဲဂရုနိုင်ငံအုပ်အရာနှင့်အထံတော်ကထွက်လေ၏အာမင်ဘလောက်တောင်မှယောသတ်ကိုအာနာရှိလဲမရှိလဲဆိုယောသတ်ကတဲ့ယောသတ်အမိတ်မပါရင်တဲ့အဲဂရုမှာနေတဲ့သူတွေအားလုံးမိမိလက်လည်းမမြောက်ရဘူးတဲ့မိမိခြေလည်းမကြွရဘူးယောသတ်ကအဲတရက်များစိတ်ဆိုးပြီးတော့မင်းတို့အားလုံးလက်မြောက်ထားကွာလို့ပြောတော့တနေ့လုံးလက်မြောက်ထားမှာဒုက္ခတွေရောက်နေနော်မင်းတို့အားလုံးခြေတမောင်ကျိုးပဲနေလို့ပြောသေပြီဆရာပဲအလောက်ထိတောင်မှယောသတ်ကအမိတ်အာနာရှိတာဘယ်ကစခဲ့တာလဲကျွန်ရောင်းစားခံရတဲ့ဘဝကစခဲ့တာမိတ်ဆွေကျွန်တော်ပြောပြစီကျွန်တော်တို့ကိုဘုရားသခင်ကဒီနယ်ပယ်မှာပါထားမယ်လို့မထင်နဲ့။သင်ခုကြုံနေရတဲ့အခြေအနေမှာပဲသင်ကိုထားမယ်လို့မထင်နဲ့။သင်ကိုဘုရားသခင်အမြင့်ဆုံးကိုချီးမြှောက်နိုင်တယ်။ယောသတ်ကိုလည်းဘုရားကအမြင့်ဆုံးချီးမြှောက်နိုင်တယ်။ဒံယေလကိုလည်းဘုရားကအမြင့်ဆုံးချီးမြှောက်နိုင်တယ်။သင်ကိုလည်းဘုရားသခင်ကအမြင့်ဆုံးချီးမြှောက်နိုင်တယ်။ဒါပေမဲ့သင်ရဲ့အတ္တကြံထဲမှာဘုရားမကြိုက်တဲ့
မနစ်တတဲ့အရာကိုတင့်အတ္တာမှာရှောင်ဖို့ဆုံးဖြတ်ရင်တော့တင့်အတွက်အခွင့်အရေးလမ်းတကားတွေကအများကြီးပွင့်နေအောင်မှာဖြစ်တယ်။တချို့တကားတွေကသူများပိတ်တာမဟုတ်ဘူးကိုယ့်ဘကိုပိတ်ထားတာ။အဲ့ဒီမကြိုက်တာတွေပဲဆွတ်လုပ်ပြီးတော့အဲ့တကားတွေပိတ်ပြီးတော့ဆူတောင်းတာဘုရားသခင်ကိုတော့ဖွင့်ပေးပါဖွင့်ပေးပါဖွင့်ပေးပါအရန်တွန်းတာမတွန်းနဲ့တော့တချို့အရာတွေရှောင်လိုက်တကားလိုလိုပွင့်သွားလိမ့်မယ်။နားလေဘုရားကောင်းကြီးပေးပါစေ။တချို့ကမပွင့်နိုင်ဘူး။ဘုရားသခင်ကျွန်တော်ဘာလို့မပွင့်တာလဲ။ကျွန်တော်ဘာလို့မပွင့်တာလဲ။အယံတွန်းတာမဟုတ်ဘူး။သင်ရှောင်သေးလို့မပွင့်သေးတာ။သင်ရှောင်တာနဲ့တကားတွေတောက်လျှောက်ပွင့်တာ။ဟာလေလုယာ။အမြင့်ဆုံးပဲ။ယောသတ်အမိမရှိရင်လည်းအဲ့နေရာကမထားနဲ့ဆိုမထားရအောင်။ဒီနေ့တနေ့လုံးထမင်းမစားနဲ့အားလုံးစားရှောင်လို့ပြောရှောင်ရမှာ။အဲ့ဒါယောသတ်အမိ။ဟာလေလုယာ။ဒါမဲ့ဖာရောမင်းကလဲတယ်နော်။ तू တော့မပါဘူးပေါ့ဗျာ။နော်။အဲ့ထဲမှာတော့ငါမပါဘူးပေါ့နော်။ဟဲ့လား။နော်။ငါတော့အမေမထုံးနဲ့လို့ तू ပြောတဲ့သဘောလေးပေါ့နော်။ तू ကတော့ပြောပြစီမစီကျွန်တော်အမြင့်ဆုံး။ပြောပါအောင်အမြင့်ဆုံး။ပြောပါအောင်အမြင့်ဆုံး။ပြောပါအောင်အမြင့်ဆုံး။ဝိညာဉ်ရမှာအမြင့်ဆုံးမှာဥဆောင်မဲ့သူတွေဖြစ်တယ်။ hallelujah ။ hallelujah ။အခုဟဲ့လားကျွန်တော်တို့အန်တိုင်းဖွဲဟဲ့လားရန်ကုန်မှာအန်အောဘွယ်နမိတ်လက္ခဏာတွေမြင်ရတယ်မလေးရှားမှာလည်းမြင်ရတယ်မြကြီးနားမှာလည်းမြင်ရရှေ့ဆုံးမှာလာထိုင်တာလုံးဝဟိုဈေးတယ်လေးတွေမဟုတ်ဘူးเนาะတကယ်အဲ့မှာတထေးတွေเนาะဆရာကစာခန်းတဲ့သူတွေအားလုံးထွက်ခဲ့လို့ပြောအားလုံးထိုင်နေရเนาะအားလုံးထိုင်နေရအားလုံးကထိုင်ကုန်တော့မှတကယ်ဟိုတယ်ခုံနေထားတာပြီတာမထိုင်ဘူးကော်စောမှာဖိအေးခံပြီးထိုင်တာအားလုံးကစာငတ်တာဟာလေလုယာလူပေါင်းများစွာလူထောင်ထဲချီလွတ်မြောက်ခြင်းတွေရကြတာမကြခင်မှာလဲလွတ်မြောက်ခြင်းတွေရရအောင်ပါဘာဖြစ်လဲအမြင့်ဆုံးသောယာရုနေဘုရားချီးမြှောက်တဲ့ပုံကိုယ်တွေဖြစ်လို့ hallelujah hallelujah အဲ့ဒါမြင့်တာမရှိတော့ amen ဒီကာလတည်းမြင့်တဲ့ယာရုမရှိတော့အဲ့ဒီယာရုတွေနဲ့ဘုရားသခင်ကချီးမြှောက်ပြီးတော့တုံတာဖြစ်တယ်ဘာဖြစ်လို့လဲယောသတ်တော်ကတုံခဲ့တယ်ဗျာဒံယေလကိုလည်းဘုရားကတုံခဲ့တယ်ကျွန်တော်တို့ခင်မှာလဲကျွန်တော်တို့ကိုဘုရားတုံမယ် hallelujah အဲ့ဒါကျွန်တော်ပဲပြောပါအောင်ပြောပါအောင်အဲ့ဒါကျွန်တော်ပဲပြောပါအောင် hallelujah ဒိုင်ရင်လာကလေမင်းနေတာပြောင်းသွားတယ်ဒိုင်လာယာရုကပို့တိုးသွားတယ်ဒိုင်လာယာရုနဲ့ပတ်သက်ပြီးတော့မဖတ်တော့ဘူးเนาะဒါပေမဲ့ဒိုင်ရင်လာလည်းအမြင့်ဆုံးသောတိုင်းနိုင်ငံမှာယာရုတွေနဲ့ဘုရားသခင်ကချီးမြှောက်တယ်မိစီကြုံရတဲ့အရာတွေတူပါတယ်ဒိုင်လာလည်းကြုံဖြစ်တယ်ယောသတ်လည်းကြုံဖြစ်တယ်ဒိုင်လာလည်းဘုရားမကြိုက်တာရှောင်တယ်ယောသတ်လည်းဘုရားမကြိုက်တာရှောင်တယ်အဲ့ဒီဘုရားမကြိုက်တာရှောင်ခြင်းရဲ့နောက်ဆက်တွဲမှာဒိုင်ရင်လာလည်းဘုရားမျက်နှာသာရတယ်ယောသတ်လည်းဘုရားမျက်နှာသာရတယ်ဒိုင်ရင်လာလည်းအိမ်မက်တွေကိုအနတ်အဓိပ္ပာယ်ပြန်နိုင်တယ်ယောသတ်လည်းအိမ်မက်တွေကိုအနတ်အဓိပ္ပာယ်ပြန်နိုင်တယ်ဒိုင်လာကိုလည်းဘုရားသခင်ကအမြင့်ဆုံးသောယာရုတွေနဲ့ချီးမြှောက်တယ်။ယောသတ်ကိုလည်းဘုရားကအမြင့်ဆုံးသောယာရုတွေနဲ့ချီးမြှောက်တယ်။အဲ့တော့တင့်ရွေးချယ်မှုကတင်သွားမဲ့နေရာကိုပြနေတာဖြစ်တယ်။နားလည်ဖို့ဘုရားကောင်းချီးပေးပါစေ။ကျွန်တော်တချို့သောအရာတွေနဲ့ပတ်သက်ပြီးကျွန်တော်တို့ဘာဖြစ်လို့တကားတွေပိတ်နေတာလဲ။ငါတို့တကားတွေဘာလို့ပိတ်နေရလဲ။ငါတို့ရှေ့မှာငါတို့တိုးတက်တဲ့တော့ဘာလို့မတိုးတက်တာလဲ။တချို့အရာတွေမရှောင်သေးလို့မိတ်ဆွေ။တချို့အရာတွေမရှောင်သေးလို့တချို့တော့အရာတွေဘုရားသခင်မနစ်သက်တဲ့နှလုံးသားတွေဘုရားမနစ်သက်တဲ့အတွေးခေါ်တွေဘုရားမနစ်သက်တဲ့အရာတချို့ကကျွန်တော်တို့ထဲမှာနေရယူနေသေးတဲ့အခါမှာမရသေးဘူးဘုရားသခင်ကတော့ကျွန်တော်အခုနပြောခဲ့ကဘာဦးကျမ်းမှာလည်းပဲအဆုံးမှာဘုရားသခင်က "तू နဲ့အလုပ်လုပ်မဲ့သူတွေရှာတယ်"အခုဒီခေတ်ကာလရဲ့အဆုံးမှာလည်းဘုရားသခင် "तू နဲ့အလုပ်လုပ်မဲ့သူတွေရှာတယ်"ဘုရားသခင်ကသူ့ရဲ့ဝိညာဉ်ရေးရာယာတိဦးတို့တစ်ခုပြီးတစ်ခုပြောင်းတိုင်းမှာဘုရားသခင်ကသူ့လူတွေကိုဘုရားသခင်အမြဲတမ်းထုတ်ပြတယ်ကျန်တာထဲမှာဖျားလူဖြစ်မှတ်တမ်းတင်ထားတဲ့သူတွေအများကြီးရှိတယ်။ဒါပေမဲ့တချို့တွေကိုကြတော့နာမည်နဲ့အတိအကျဘုရားသခင်ကမှတ်တမ်းတင်တယ်။တချို့ကြတော့တစ်ခါပဲသုံးလို့ရတယ်။တစ်ခါပဲဖျားလူနာမည်တော့မပေါ့။အဲ့တော့မိတ်ဆွေတင့်ကိုဘုရားသခင်တစ်ခါပဲသုံးလို့ရတဲ့သူမဟုတ်ဘဲနဲ့ဘုရားသခင်အမြဲတမ်းသုံးလို့ရတဲ့သူဖြစ်ဖို့လိုတယ်။တချို့ကိုဘုရားသခင်ကသုံးတယ်တစ်ခါပဲ။တချို့ဘုရားသခင်ကသုံးတယ်တစ်ခါပဲ။ဒီကာလမှာပဲနောက်သူ့မှာမရှိတော့ဘူး။မိတ်ဆွေကျွန်တော်တို့အသက်တာထဲမှာဒံယေလလည်းပဲဘယင်းနေတာပြောင်းသွားတာ။ဒိုင်လာကသူ့ရဲ့ယာဒူးနဲ့ချီးမြှောက်ခြင်းကမပြောင်းဘူး။ယောသတ်လည်းပဲသူ့ရဲ့ယာဒူးနဲ့ချီးမြှောက်ခြင်းမပြောင်းဘူး။အဲ့ဒီအတွက်ကျွန်တော်အသက်တာဘုရားသခင်နဲ့နှလုံးသားတည့်ပြီးတော့အသက်တာမှာအသက်ရှင်အောင်လို့ကျွန်တော်ဒီနေ့မှာခွန်အားပေးခြင်းနဲ့အားလုံးပေါ်မှာဘုရားကောင်းချီးပေးပါစေ။ကျွန်တော်ခဏလောက်အသက်တာအသီးသီးကိုခဏလောက်စက္ကန့်အနှံ့ရင်းနဲ့ကျွန်တော်ဒီနေ့အသက်တာအသီးသီးကိုကျွန်တော်ခဏလောက်စက္ကန့်ရအောင်။မိတ်ဆွေဘုရားသခင်ကတင့်ကိုအမြင့်ဆုံးသောယာဒူးနဲ့ချီးမြှောက်ခြင်းနဲ့အမြင့်ဆုံးသောယာဒူးနဲ့ဘုရားသခင်တင့်ရဲ့အသက်တာထဲမှာဘုရားသခင်ပို့ဆောင်ပေးခြင်းနဲ့ဟာလေလုယာ။